ไอ้ตั้งเงี้ยเช่นยาอารมณ์มิงลาบ้าคงสบายเลยยองกันเนี่ยเปลี่ยนเลยโจโซเลยบาร์ได้ตั้งเงี้ยเช่นยาอารมณ์มิงลาบ้าหนุ่ยทวีสวาโจโซบาร์ได้ดีนี่จะโน้เปลี่ยนเลยมีอาวุธไปตัวมาแล้วตั้งเงี้ยเช่นเราหนึ่งเลยยี่มาเลยเราโอ้จโน้จันนี่ก็จโน้เตียนอะไรจโน้เพิ่มมาสูรุ่งจโน้ดีมาจโน้เพิ่มมาจโน้เตียนอะไรโอเคเอร่าส่วนจโน้ดีมาจีบ้าถ้าสูรุ่งจโน้ผมมาวิดีโอเล็บบ่โน้วิดีโอเล็บบ่กูอยากจะปงจะปงดีเนี่ยจโน้วิดีโอฟังเล่าเนื้อเรื่องจรวดดีเนปยังเลยมีอะไรไปต้องโอ้ตรงไงจรวดนัทเอาเนี่ยนั่นเสร็จเนี่ยท้องนั่นเสร็จตรงไงเลยจรวดวิดีโอฟังตะขัดแต่งผู้ราบอนอจรวดดีมีเล่าเนี่ยกูจรวดที่ยาเลยอะไรเปลี่ยนเล่าเปลี่ยนเลยมีอะไรไปราบอนอกูยัดเด็บปงตะปงดีเนี่ยวิดีโอเล็บบ่อนอวิดีโอเล็บบ่อที่มาเท่าเจ้าเลยวิสุรานี่จรวดดีมาวิดีโอเท่าเจ้าเลยวิสุรานี่จรวดตะบ่อเชนตะเชนเลยเนี่ยจรวดลานี่มาพี่เดี๋ยวพี่น้อยเราก็ว่าบลูโลอะไรสุรานี่ก็เปลี่ยนเลยมีอะไรไปต่อไหมเนาะโอเคเอราสันจันโอเปียวเนี่ยจ่าเลยที่ก้าวลอยได้รอดีสบวยนักคู่เบบอนอดีสบวยนักคู่ก็จันโอวิดีโอไปยังแล้วมาที่ไปทำไหมที่ก้าวเนี่ยต้องอยู่แล้วปะแค่ตั้งยี่สิบมีอารมณ์มีกันแล้วปะประมาณจันโอดีสบวยเด็กก็วันไหนไหมดีสบวยเด็กก็วันไหนวิสุรานี่โอเคอะไรมีวันอะไรวิสุรานี่จันโอดีมาอปองเลี้ยงก็จันโอเชล่าหน่ายไล่ไหมดีสบวยวันไหนอปองเลี้ยงก็เชนไหนไหมเนาะพิลูชินจันโออปองคนนี้สวยแต่ไล่ไหมอปองคนนี้สวยแต่วิสุรานี่จันโอดีเป็นมาวันเลี้ยงเนี่ยเนี่ยอะไรก็จอนอดเชลาวในไล่ไหมโอเคอะไรเงินในเล็บวิสุรานี่กูยังปงเรียมาชีเด็ดปงเลี้ยด้วยปลาดอมาบ่เนาะถ้าสังจโน่เด็ดปงเลี้ยด้วยปงอยู่ไรบ่เนาะกูยังเด็ดปงเลี้ยโอจโน่ดีมากูยังปงมาเด็ดปงเลี้ยโอในเล็บวิสุรานี่จโน่เอาปงมาจโน่ดีลืมโยเลี้ยวันเลี้ยเนี่ยจโน่เลี้ยเด็บปงตะปงเลี้ยเนี่ยจโน่กับวิดีโอเลี้ยบอกพี่เล่ามาพี่ได้ด้วยจโน่ดีเป็นมาเลี้ยวันเลี้ยเนี่ยเด็บปงเลี้ยโอจโน่ไล่ชาไหมเนาะโอเคถ้าสังจโน่อินเดียมาจโน่เล็บปงเล่เนี่ยเด็บปงดีมาโอเคไอ้ก็เลี้ยวจโน่ที่ใช้ในเล็บวิสุรานเนี่ยจโน่ดีมาเนาะโอเคไอ้ลูกโปลาลีเมย์ดีมาจีบ้าดาสโลชินจโน่กูยังเด็บปงตะปงเล่เนี่ยปงเล็บปงปงจะมีจโน่อะไรที่ได้ดีมีคุยไรดาวโน่ไอ้ดาส่วนจโน่เด็บปงตะปงเล่พี่ลาบีปัตมาอุซงเด็บปงกูเล่เนี่ยที่ใช้เท่าไรวิสุรานเนี่ยจโน่ดีมาควรเล่เนี่ยพี่เมย์ไอ้เนี่ยเล่มาจโน่ก็ดีมีคุยกูยังดีเด็บบอนเนท่าเลี้ยงโจโน่จีบีจโน่ดีมาจีบานอเล่นเป็นการเนสุบีปัตมาอุซงจโน่ดีเป็นมากูยังอยากจะเลี้ยงปงโกกองเลี้ยงเด็บปงโกจโน่อยู่เลยเด้ดีเป็นมากองเลี้ยงเด็บปงโกอยู่ไหมเอากองมาเลี้ยงเด็บปงโกอยู่ไหมเอามาอาศัยเลี้ยงกบยันเทมเอาไปนอดาส่วนจโน่ปัตมาอุซงจโน่ดีเป็นมากองเลี้ยงดีเป็นมากองเลี้ยงเด็บปงเลี้ยงโกจโน่อาโบไปโกที่เลยเด้เอามาเดชเท่าปีจโน่เอากะอาโบกะไปเนจโน่ဒီအပေါ်ကဆက်လေးနဲ့အောက်ကဆက်လေးနဲ့ပေါ်တော့ကျွန်တော်ကွက်တီကျွန်တော်ဒီမှာဝါတာတာလေးကျွန်တော်တွေ့နေရမယ်အဲ့နေရာလေးမှာအပေါ်ကတက်ပုံနဲ့အောက်ကတက်ပုံလေးကိုကျွန်တော်ကွက်တီကျွန်တော်ဒီလိုမျိုးထားလိုက်တာပေါ်တော့ဒါဆိုလို့ရှိရင်ကျွန်တော်ကိုယ့်ရဲ့တက်ပုံကတပုံလေးဖြစ်သွားတယ်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီဘက်ကပုံစံအတိုင်းပဲကျွန်တော်ဒီဘက်မှာလေးကောင်မလေးကိုအဲ့လိုမျိုးပုံစံလုပ်ပေးရမယ်ကိုလုံးမဲ့တက်ပုံကိုလည်းနည်းနည်းချက်ထောက်လိုက်ပြီဆိုတာနဲ့ကာလာရောင်စုံလေးတွေကျွန်တော်ဒီလိုမျိုးပြောင်းသွားမှာโอเคအဲ့ဒီနေရာမှာကျွန်တော်ဒီမှာလည်းနောက်ဘက်ကနေထောက်ပြီးရင်ကျွန်တော်ဒီလိုမျိုးဆွဲပါโอเคအဲ့ဒါဆိုရင်ဒီဘက်မှာအကောင်လေးရဲ့လဲလေးနဲ့လဲလေးတွေပုံအစံလေးတွေအကောင်လုံးကြာပြီဆိုလို့ရှိရင်ကျွန်တော်ဒီဘက်မှာအောက်ပိုင်းကိုလည်းဒီဘက်မှာနည်းနည်းလုံနေသေးတယ်နော်โอเคโอเคသဘောတရားကကျွန်တော်โอเคရောက်သွားပြီဆိုလို့ရှိရင်ကျွန်တော်ရောက်သွားပြီဆိုလို့ရှိရင်များလေးကိုကျွန်တော်တစ်ချက်လောက်ကျွန်တော်နိုင်လိုက်မယ်နေလေးပြီဆိုတာနဲ့အပေါ်မှာများလေးကိုကျွန်တော်တစ်ချက်ပေးလိုက်ပြီဆိုတော့ကိုရတက်ပုံကလက်ပုံဖြစ်လာမယ်ပြီးလို့ရှိရင်ကျွန်တော်ဒီဘက်မှာဒီကွန်လေးကိုနှိုက်မယ်ဒီကွန်လေးကိုနှိုက်ပြီးရင်ဒီဘက်မှာကျွန်တော်တပုံရှမ်းကျွန်တော်ဒီမှာဖြတ်ထုတ်မယ်နော်ဒီမှာကြည့်ပါအခုနကျွန်တော်ဖြတ်လိုက်တဲ့တက်ပုံနေထားလေးကိုကျွန်တော်အခုနကွန်အတိုင်းပဲကျွန်တော်ပြန်ဖြတ်ယူမယ်နော်ဒီမှာကြည့်ပါသူ့ရဲ့အဖြူရောင်အတိုင်းပဲပေါ့နော်သူ့ရဲ့ဖြူရောင်ကွက်အတိုင်းပဲကျွန်တော်ဖြတ်ပေးလိုက်တယ်โอเคအဲ့ဒါဆိုမိုင်းရှက်လေးကိုနှိုက်မယ်ဒီမှာမိုင်းရှက်လေးကိုပေးလိုက်ပြီဆိုတော့လည်းဒီမှာ download ပုံစံလေးကိုနိုင်မယ်ပြီးလို့ရှိရင်နောက်တစ်ချက်ပြန်ဆုံးမယ်အဲ့ဒီ권လေးကိုပြန်နိုင်မယ်ဒီဘက်ကကွန်မလေးရဲ့ဒီအပေါ်ပိုင်းကိုကျွန်တော်ဒီမှာသူရဖြူအကွက်တိုင်းပဲပေါ့နော်မရွေးစင်နဲ့အဲ့တိုင်းပဲကျွန်တော်ဒ
ที่มาเพียบอ่ะโอเคถ้าสมมุติเราที่มาอำเภอเล็กๆก็ไปมั้ยกูอยากปู่ป้ายตะไบเลยจองเรายาวมั้ยพี่รู้สิที่มาดาวน์โหลดปุ่นสันเล็กก็ไหนมั้ยนอกจากเปลี่ยนส่งมั้ยเล่ปုံยาวมั้ยถ้าสมมุติจองเราคุณน่ะก็เพียบไล่ได้แต่ปုံเล่เนี่ยโอเคจองเราจองเราคุณน่ะก็เพียบได้แต่ปုံอ่ะที่มาตะปองที่มาตะปองน่ะปอง3ปองเล่ปုံใช่มั้ยဟုတ်ပြီနော်โอเคအဲ့ဒါဆိုရင်အပေါ်ပိုင်းအောက်ပိုင်းအလေပိုင်းကျွန်တော်လေးပုံဖြတ်လိုက်တာပုံတော့အဲ့ဒါဆိုရင်ကျွန်တော်ဒီဆုပ်ဝဲတဲ့ကိုဝင်မယ်ဒီဆုပ်ဝဲတဲ့ကိုဝင်မယ်အခုနတက်ပုံလေးတွေကရသွားပြီနော်တက်ပုံလေးတွေရအောင်ရှင်ကျွန်တော်တရှင်လောက်တော့မှဖြစ်တဲ့အတွက်ဗီဒီယိုအက်တက်ဆိုတဲ့နေရာလေးကိုတရှင်နိုင်မယ်ဖြတ်ထားတဲ့တက်ပုံကိုကျွန်တော်ပထမဆုံးကျွန်တော်ဒီမှာဖြတ်လိုက်တဲ့ဟာကိုကောင်လေးတက်ပုံကိုပထမဆုံးနှိပ်မယ်စတက်ကိုနှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီဘက်မှာကိုရဲ့ဒီမှာစက္ကန့်ပိုင်းမိနစ်ပိုင်းတွေကိုကျွန်တော်အများကြီးကျွန်တော်ဆွဲလို့ရတာပေါ့နော်โอเคဒါကပြီးလို့ရှိရင်ကျွန်တော်ဒီမှာတရှင်းဖြစ်လာမယ်မျိုးစင်ဆိုတာကျွန်တော်တရှင်းကိုကြိုင်းတဲ့တရှင်းကိုကျွန်တော်ဒီဘက်မှာအများကြီးထည့်ပေါ့နော်ဒီမှာအများကြီးပဲဒီမှာတရှင်းနေနော်အဲ့ဒီတရှင်းတွေကိုကိုကြိုင်းတဲ့တက်ဟာကိုတခုထည့်မယ်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီမှာတရှင်းတစ်ပုတ်ဖြစ်လာပြီဆိုတာနဲ့တရှင်းတစ်ပုတ်ဖြစ်လာပြီဆိုတာနဲ့ကျွန်တော်ဒီဘက်မှာအပုံမှာဆဲလေးကိုနိုင်မယ်ပြီးလို့ရှိရင်အဲ့မှာဆဲကိုနိုင်မယ်ဒီမှာ1080 HD ကိုကျွန်တော်ယူလေးရတယ် HD မို့ယူလေးရတယ်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီလိုမျိုးကျွန်တော်တရားဆိုတာနဲ့โอเคတခုပြီးသွားပြီเนาะတခုပြီးသွားပြီဆိုလို့ရှိရင်ဒီဘက်မှာပြန်နိုင်မယ်ပြီးလို့ရှိရင်ကျွန်တော်အတက်နေရာပြန်နိုင်ပြီးရင်ဒီမှာနောက်ကိုတစ်ချိုက်ကျွန်တော်ပြန်ဆောက်လိုက်ပြီဆိုတာနဲ့ကျွန်တော်ခုနကထည့်လိုက်တဲ့တက်ပုံလေးကိုမယ်တက်ပုံပြန်ယူမယ်ဆိုရင်ကျွန်တော်ခုနကကျွန်တော်ယူထားတဲ့တက်ပုံကိုပြန်ယူမှာပေါ့နော်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီမှာကောင်လေးတက်ပုံလေးကိုဖြတ်လိုက်မယ်ခုနကကျွန်တော်ယူလိုက်တာဒီဘက်ပုံပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီမှာကောင်မလေးပုံကိုကျွန်တော်နိုင်မယ်စတက်ကိုနိုင်မယ်ပြီးလို့ရှိရင်နိုင်ပန်းစက်ကပန်းကိုကျွန်တော်ဒီမှာနိုင်ယူကိုနိုင်ပြီးရင်ကျွန်တော်ဒီမှာအများကြီးကျွန်တော်ဆက်လို့ရတယ်နော်ဒါကကျွန်တော်ဗီဒီယိုပိုင်းလောက်ပြတာဖြစ်တဲ့အတွက်မဆက်တော့ဘူးပြီးလို့ရှိရင်ကျွန်တော်ဒီဘက်မှာသရှင်းထင်းမယ်တရှင်းထင်းမယ်တရှင်းထင်းပြီးပြီဆိုတာနဲ့ကျွန်တော်နောက်ပြန်ဆုံးမယ်ပြီးလို့ရှိရင်အပေါ်မှာကျွန်တော်ဆဲလေးကိုနိုင်မယ်အဲ့ဒါဆိုရင်ကျွန်တော်ဒီအပေါ်ပိုင်းအောက်ပိုင်းကိုကျွန်တော်တစ်ခုချင်းလှုပ်သွားမှာပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ဗီဒီယိုဖိုင်လေးခုရသွားပြီဆိုတာနဲ့ကိုယ့်ရဲ့ဖက်ပေါက်ထဲကိုကျွန်တော်ဝင်မယ်ဖက်ပေါက်ထဲကိုဝင်မယ်နော်ဖက်ပေါက်တို့ဆိုပုံမှန်ကျွန်တော်တက်ပုံတန်နေကြတိုင်းပဲပေါ့နော်တော့ယူမယ်โอเคအဲ့ဒါဆိုရင်ကျွန်တော်ခုနကဆဲလိုက်တဲ့တက်ပုံလေးပုံကအပေါ်ပိုင်းအောက်ပိုင်းနှစ်ပိုင်းပေါ့နော်နှစ်ပိုင်းဖြတ်ထားတဲ့ဟာโอเคအဲ့ဒါဆိုရင်ကျွန်တော်ဒီမှာကြည့်ပါဒါဆိုလို့ရှိရင်ကျွန်တော်တင်းဟိုဆိုရင်ခုနကကျွန်တော်ပေါင်းထည့်မယ်တင်း2 3 4ဒါဆိုလို့ရှိရင်ကျွန်တော်မှန်ဟောပြီပေါ့နော်ဒီမှာကြည့်ပါတင်း2 3 4အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ next ကိုနှိုက်မယ် next ကိုနှိုက်လိုက်ပြီဆိုတာနဲ့ကျွန်တော်ရဲ့တက်ပုံလေးတွေဟာအပေါ်ပနဲ့အောက်နဲ့ကျွန်တော်ဗီဒီယိုလေးပုံဟာကျွန်တော်ကွက်တီကျွန်တော်ဒီလိုမျိုးဖြစ်လာဟုတ်နော်ဒါဆိုလို့ရှိရင်ကျွန်တော်ဒီဘက်မှာဆိုလို့ရှိရင်လည်းကျွန်တော်ကိုယ့်ရဲ့တက်ပုံလေးနဲ့ဖြစ်ဖြစ်ပေါ့နော်ကိုယ့်ရဲ့ချစ်သူပုံလေးနဲ့ဖြစ်ဖြစ်ကျွန်တော်စိုက်ရိုက်ရှင်နဲ့လုပ်လို့ရှိရင်ကျွန်တော်အပေါ်အောက်ကျွန်တော်လုံးဝညင်တာပေါ့နော်โอเคခုနကကျွန်တော်ကဗီဒီယိုပိုင်းလုံးနေတာဖြစ်တဲ့အတွက်မညီမညာလေးဖြစ်သွားမယ်နော်ဒါကစိုက်ရိုက်ရှင်နဲ့လုပ်ပြီးရင်ကျွန်တော်ဒီလိုမျိုးညင်ညာလေးရမယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာအပေါ်မှာကျွန်တော်ကိုယ့် channel သရရေးပြီးကျွန်တော်ပေပေါ်တန်လိုက်ပြီဆိုတာနဲ့ဗီဒီယိုလေးပုတ်ဟာကျွန်တော်ဒီလိုဖြည့်သွားမယ်ဒါဆိုလို့ရှိရင်ကျွန်တော်တပုတ်ရှင်းကျွန်တော်နားထောင်လို့ရတယ်ဟုတ်ပြီနော်ကဲသင်ငယ်ရှင်များအားလုံးမင်္ဂလာပါဒီလောက်ဆိုနားလေသဘောပေါက်မယ်လို့ထင်ပါတယ်တကယ်လို့နားမလဲတာမချမ်းသာရှင်လဲဗီဒီယိုပိုင်းရဲ့ comment အောင်ပါရေးထားခဲ့ပါကျွန်တော်ပြန်လဲချမ်းပြပေးမယ်နော် bye bye